အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာကတော့အခြေခံအလင်းမောင်းတဘောတရားအကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်အရာဝတ္ထုတစ်ခုကိုအလင်းထိုးလိုက်ပြီဆိုရနဲ့အလင်းလုံးဝကျောက်တဲ့နေရာဖြစ်တဲ့ highlight အလင်းနဲ့အမောင်းကြားကမစ်ချုံမောင်းတဲ့အပိုင်းဖြစ်တဲ့ crochero တစ်ဖက်မျက်နှာပြင်ကနေပြီးရောရိုက်ပြီးပြန်လာတဲ့အလင်းနန်းတွေအကြောင်းဖြစ်လာတဲ့ reflective light နဲ့အရာဝတ္ထုရဲ့အရေးဖြစ်တဲ့ crochero ဆိုပြီးရောအကြံဖြင့်ပိုင်းခြားတတ်မှတ်နိုင်ပါတယ်။ဒီရဲ့အရာဝတ္ထုတွေရဲ့အလင်းအမောင်းတွေဟာအလင်းတွေရှိရာ source ရဲ့အနေအထားတည်နေရာတွေပြင်အားတွေကိုလိုက်ပြီးရောပြောင်းလဲမှုတွေဖြစ်ပေါ်နိုင်ပါတယ်။ highlight ဆိုတာကတော့ပကြီကတစ်ခုမှအလင်းဆုံးအပိုင်းဖြစ်ပါတယ်။ highlight ဟာအလင်းတိုက်ရိုက်ကျရောက်ပြီးအလင်းပမာဏအများဆုံးရရှိရနေရဖြစ်ပြီးတော့ပုံမှန်အားဖြင့်ကျွန်တော်တို့အဆက်အပြောက်တွေအနေနဲ့တွေ့မြင်နိုင်ပါတယ်။ highlight ဘယ်လိုဖြစ်လာသလဲဆိုရင်အလင်းရရှိရ source ကနေပြီးတော့ထွက်လာတဲ့အလင်းနန်းတွေဟာအရာဝတ္ထုရဲ့မျက်နှာပြင်ကိုရိုက်ခတ်ပြီးတော့ကျွန်တော်တို့မျက်လုံးထဲကိုအလင်းပြန်လာတဲ့အတွက်ကြောင့် highlight ဆိုတာဖြစ်ပေါ်လာရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အရာဝတ္ထုတွေကိုရှုထောင့်တွေပြောင်းကြည့်လိုက်တဲ့အခါမှာ highlight တစ်ခုရဲ့ကတိတိတတ်တာရွေလျားနေရကိုတွေ့မြင်နိုင်ပါတယ်။ mid tone ဒါမှမဟုတ် half tone mid tone ဟာ highlight နဲ့ shadow ကြားထဲမှာတည်ရှိပါတယ်။ mid tone ကိုဖယ်လိုက်မယ်ဆိုရင် contrast မြင့်ပြီးပြတ်သားတဲ့ပုံစံပုံကိုရရှိလာမှာဖြစ်ပါတယ်။ cool shadow အရာဝတ္ထုတစ်ခုကိုအလင်းမောင်းတဘောတရားအရာအလင်းအပိုင်းနဲ့အမောင်းအပိုင်းဆိုပြီးတော့နှစ်ပိုင်းပိုင်းခြားလို့ရပါတယ်။ခိုးရှဲရောဟာဆိုရင်အဲ့ရဲ့ရှဲရောအပိုင်းရဲ့အမောင်းဆုံးအပိုင်းပဲဖြစ်ပါတယ်။ပုံဆွဲအခါမှာဆိုရင်လည်းအလင်းမောင်းတွေကိုဖြည့်တဲ့အခါအဲ့ရဲ့ခိုးရှဲရောကနေပြီးတော့စဖြည့်တာများပါတယ်။ reflective lightReflected light ဆိုတာဟာအရာဝတ္ထုတည်ရှိနေတဲ့မျက်နှာပြင်ကနေပြီးတော့ထင်ရှားလာတဲ့အလင်းနန်းတွေကြောင့်ဖြစ်ပေါ်လာတဲ့အပိုင်းဖြစ်ပါတယ်။အရာဝတ္ထုတည်ရှိနေတဲ့မျက်နှာပြင်အနေထားတွေကိုလိုက်ပြီးတော့ Reflected light ရဲ့အလင်းအမောင်းအမှုရင်တွေဟာပြောင်းလဲမှုတွေရှိနိုင်ပါတယ်။များသောအားဖြင့် Reflected light ဟာမြစ်ထုံထက်အယောင်ပိုရင်သာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပုံဆွဲတဲ့အခါမှာReflected light ကိုမြစ်ထုံထက်ပိုပြီးတော့ရင်အောင်ဆွဲပေးရပါမယ်။ Cast shadowcast shadow ဆိုတာကတော့အရာဝတ္ထုရဲ့အရေးဖြစ်ပါတယ်။ပုံမှန်အားဖြင့် cast shadow ဟာအရာဝတ္ထုနဲ့နီးလေလေအရာရင့်ပြီးပြတ်သားလေးဖြစ်ပြီးတော့အရာဝတ္ထုနဲ့ဝေတော့ရတဲ့အခါမှာအရာဖြော့ပြီးတော့ဝါးရွားလေလေဖြစ်ပါတယ်။အရာဝတ္ထုတည်ရှိနေတဲ့မျက်နှာပြင်ကိုလိုက်ပြီးတော့ cast shadow ရဲ့ပုံစံတွေဟာပြောင်းလဲမှုဖြစ်ပေါ်နိုင်ပါတယ်။ cast shadow ဟာ၎င်းတည်ရှိနေတဲ့မျက်နှာပြင်ရဲ့ပုံစံတွေကိုပေါ်လွင်စေပြီးတော့ဖောင်းချပြီးအတက်ဝင်တဲ့တရားမှုမျိုးကိုရရှိစေပါတယ်။အလုံးကိုခြုံပြီးတော့ပြန်ပြောမယ်ဆိုရင်အရာဝတ္ထုရဲ့အလင်းအမောင်းကို highlight, mid tone, cool shadow, reflective light နဲ့ cast shadow ဆိုပြီးတော့ပိုင်းခြားသတ်မှတ်လို့ရပါတယ်။အလင်းအမောင်းတဘောတရားတွေကိုတည်ထားမှသုံးဖြည့်ရဲ့အခါမှာပဲဖြစ်ဖြစ်ပုံတပုံကိုတဘောဝကြအောင်ရေးဆွဲရဲ့အခါမှာပဲဖြစ်ဖြစ်ပုံမူလွယ်ကူရာကြောင့်အခြေခံပကြီကိုလေ့လာနေတဲ့အတိုင်းသိရှိထားဖို့လိုအပ်ပါတယ်။ဒီလိုမျိုးပကြီပညာကိုအခြေခံကနေစပြီးတော့လေ့လာခြင်းတဲ့တွေအတွက် Aliens Eye ကနေပြီးတော့ပကြီတင်တန်းစီစဉ်ပေးထားတာရှိပါတယ်။တင်တန်းကြီးကတော့2000ကျပ်ပါ။တင်တန်းကြီးပေးတွင်ပြီးတာနဲ့ Lesson Video တွေတင်ထားတဲ့ Group Chat ကိုထည့်ပေးမှဖြစ်တဲ့အတွက်ကြောင့်စောင့်ရမလို့ပဲတခါရဲလေ့လာခွင့်ရမှာပါ။အင်စာတွေကိုလည်းကျွန်တော်တို့နဲ့အတူ like ပါလေ့ကျင့်ရမှာဖြစ်ပြီးတော့တရှိလူရတွေကိုလည်းဖြည့်ချပေးတော့မှာဖြစ်ပါတယ်။အသေးစိတ်ကိုတော့ Aliens Eye Page ချက်ပေါက်မှာလာရောက်ပြီးတော့စုံစမ်းမိမြင်နိုင်ပါတယ်။ဒီဗီဒီယိုမှာကတော့အခြေခံအလင်းမောင်းတဘောတရားအကြောင်းကိုပြပြခဲ့ရပဲဖြစ်ပါတယ်။နောက်ထပ်ဘယ်လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးသင်ပေးရအောင်မလဲဆိုတာကို comment မှာပြောတော့ပြခဲ့ပါဦးနော်။အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။